ကိုသူရဲ့ဘယ်နည်းဟိပန်ကောင်းမှရှိမှာလဲကို16မိနစ်ပြန်ပါဗျမကေခေါ်ရင်ကိုကြီးထူမခေါ်တော့ဘူးတဲ့ဦးလေးထူခေါ်မယ်တဲ့အဲဒါခေလို့ပဲခေါ်တော့မယ်ဘာလို့လဲဆိုတော့ကျွန်တော်ကတော့လေးစားတမှုနဲ့ခေါ်တာပေါ့နော်ဦးလေးထူလို့ခေါ်လဲမှမဖြစ်ပါဘူးကျွန်တော်ကတက်ကြီးပြီဆိုတော့စိတ်တဆိုင်ရဘလို့လဲကိုထူရဲ့ကြီးရင်ကြီးရင်နဲ့ကြိုက်လာတာကိုထူပဲရှိရဲကျေးဇူးပါအရန်ကြဲလိုမျိုးအကိုချစ်ပေးကြတဲ့အတွက်ပေါ့နော်အကောတကယ်ကျေးဇူးတင်ပါတယ်မကြီးနိုင်သူရအောင်ညမျက်နှာလေးရေများများတောက်တယ်တောက်တာပေါ့ရေတောက်တာမှအရန်ကိုတောက်တာဒါပေမဲ့နှခမ်းချောက်တာပဲကိုထူးကဘာပြောရမလဲမသိတော့ဘူးတဲ့ Congratulations ကိုကိုထူးရေတဲ့ Super Bowl Miss Grand Miamao ကလည်းကျေးဇူးပါပြီးကိုလည်းအဲ့ရလက်လို့လားဖုံးလာတော့ခါကျတော့အမေသူတို့တွေကိုတို့ main sponsor ပေးလိုက်ပြီဆိုတာသိတဲ့ချိန်မှာတော့တကယ်လဲဝမ်းသာတယ်တကယ်လဲပျော်တယ်သူတို့နဲ့အလုပ်သွဲလုပ်ရမှာခွင့်ပြုတယ်ရင်ခုန်တယ်ပေါ့နော်ကိုတို့သားဖြူလာရင်တော့မဖြူဘူးအကိုညိုတာပဲအညိုပဲကိုကအကိုချင်တာတော့ lighting ကောင်းတယ်လို့ချင်တယ်အကိုကကြာ WhatsApp မှာကြာတိတ်မပေါက်တော့ခါကျတော့လေဟို lighting ထိုးတဲ့ချိန်ကျတော့သားရဲ့ဖြူတယ်လို့ဖြစ်တာပေါ့အကိုတက်ဘလောက်ရှိပြီလဲဆိုတော့29နှစ်ပါခင်ဗျကိုထူးရဲ့နင်းစီနေသွားမှလာရဲသွားချင်တယ်ဗမဲ့လေသွားရီကမလို့ရသေးတော့ခါကြလှမနေတော့ခါကြတော့အီဗန်ကမသွားချင်ဘူးဖြစ်နေရဒါပေမဲ့ကိုနင်းနေတော့တွေ့ချင်တယ်နင်းနီဟိုတယ်ကိုတော့ညဘက်သွားဖြစ်ဖို့တော့များတယ်ခင်ဗျစတိတ်ဒီဇိုင်းကမိုက်စားဖြစ်စီရမယ်နော်ခဏလေးစားเออบาเมจนาชิดิเลย3นาทีต่อจอบีทีเนเนาะ3นาทีต่อจอบีทีเนပြောတာဆိုတော့ကိုထူးရဲ့ဇလန်းစသွားတယ်တော့လေဘာစားလို့လဲခမဘာမိချင်တာရှိသေးလဲကိုမိပါခင်ဗျာကိုချမ်းလည်းမတွေ့တာကြာပြီနော်ဟုတ်ကဲ့ပါခင်ဗျာနီနဲ့တွေ့ရင်ပုံတွေအများကြီးတင်ပေးပါနော်ဟုတ်ကဲ့ပါခင်ဗျာไทยแลนด์ schedule တင်ပေးပါအောင်ဟုတ်တယ်တင်ပေးမလို့အဲ့ဒါကိုမိမိသွားပြီးရင်ကိုမသိလို့ရှိရင်ကိုကဟွာလေဟာလေဟွာပေးရောပေးလိုက်တယ်လို့ပဲပါလေဟိုပုံမြင်ပြောပြောပြီးထားခဲ့တယ်လို့ဖြစ်နေရပုံပြောကောင်းတဲ့ကိုကြီးဖြစ်နေရပါတော့ကိုသူရေးတယ်မချင်တတ်ဘူးလေဘာလို့မချင်တတ်တာလဲကိုကျမကြီးကြီးဆိုင်ပါတယ်ဟုတ်ကဲ့ပါခင်ဗျာသူရဲ့နင်းနီးစပြမေးပြောင်းနဲ့ဒူဘိုင်းကနေအားပေးနေပါတယ်တဲ့ကျေးဇူးပါခင်ဗျာစပင်ကေရှေမိုက်တဲ့မိုက်လာဒီနေ့နည်းနည်းနှစ်ခေါက်တော့ပြလောက်လိုက်ရဲစပင်ကေတာဟမ်ဆမ်နဲ့ကျေးဇူးပါခင်ဗျာဘာမေ့ချင်တာလေးရှိသေးလဲဘာတိချင်တာလေးရှိသေးလဲကိုကိုရဲ့ကူရဲလာခဲ့ပါအောင်နဲ့လူနေကြရဲ့ MD2 ကိုလာခဲ့မယ်နော်ဂျာတော့ဘိုက်တွေရန်စားတယ်စားတော့မနေနိုင်ဘူးလေစိတ်မှာတခါလေးပဲအဲလက်ဖက်သမင်းတို့ပွဲနောက်တစ်ခါကျတော့ကျစီတပါလေစီတမင်းတပွဲပေါ့နော်ငါ6ကြော်နဲ့တပွဲအဲစားလိုက်တယ်စားပြီးအချိန်မှာဘာဒီပရက်ရှင်ဝင်လဲဆိုတော့ကိုဝသွားပြီဟိုဟာဖြစ်တာပေါ့နော်